อารมณ์ไม่เหมือนเราหรอกเนี่ยยามาปีนี้ปีประมาณชีเดียามาปีตัวบ่ปีอันนี้เกมปีดอกจะมาชนะจะบาดีเนี่ยจะนอนรับผมเสร็จเดี๋ยวมาจะนอนทีนี้จะนอนเนี่ยดูเสียพิวตีหายสารีพัจจามีซีซีเนี่ยไปจะเซลพัจจามีตัวมาพิบาร์เลยจะนอนสามพัจจามีบ่เนาะจะนอนดีสามพัจจามีดาวเงียวเยอะกว่านี่เลยด้วยเลยจะนอนดาวมามาเลยนอกส่วนทีหามีปุ่มพัจจามีด้วยจะนอนปูจูดาวมาเลยโอเคป่ะจะนอนทีนี้อไปตะเซนนี่เนี่ยเสียผู้ที่หายีทาได้ตะต่องตะตาไม่ผิดหมู่อเมียชาไปบาสรเลยซาวมาเลียวจนอพับยาไปต่อมาဖြစ်ပါတယ်ตะต่องตะตาไม่ผิดหมู่อเมียชาไปบาดาเนสินดูในสกาก็อารมณ์หน้าจาเพียงแก่เอาจาบุนี่จาเนี่ยคอมฟอร์ทโซนเนี่ยถั่วบาสรเลยสกาไปဖြစ်ပါတယ်โมดิเวชั่นเนสปีคเกอร์รีပြောล้นลุอเมียแก่ลาจายังอ่ะนี่ตําเปียนฉิบลาจาฮาต้าลุลาจาได้ที่บาเวတို့တော့ဘဝမှာတခုပြောင်းလဲခြင်းတိုးတက်ခြင်းတက်တောက်တက်တာမဖြစ်တဲ့အလုပ်တွေကိုအမြဲရှာဖွေနေဖို့လိုပါတယ် comfort zone နဲ့ trust ဆိုလို့အခုလုပ်နေတဲ့အလုပ်ကိုထားခဲ့ပြီးနောက်တစ်ခုကိုပြောင်းမလားနေရာအစ်စ်မှာအခြေချပြီးဘဝအစ်စ်ကိုစားရမလားဒီလိုတော့လည်းမဟုတ်ပါဘူး zone နဲ့ trust ဆိုတော့အဲ့ဒီအဓိပ္ပာယ်မျိုးဖြစ်သွားတာပါ always seek discomfort ဆိုတဲ့စကားကိုတော့ပိုသဘောကျမိပါတယ်မတက်မတာဖြစ်စေတာတွေကိုအမြဲရှာဖွေနေပါတယ်ဥပမာဘာသာစကားသင်တယ်ဆိုပါစို့စစချင်းမှာတက်တော့တက်တာမဖြစ်ပါဘူးအတစ်တွေကိုလေးလာရတယ်မမဆိုရတယ်အလောက်ခံရမှကြောက်တယ်ကြက်ထားပြီးမိသွားရင်လည်းစိတ်ပြက်ရတယ်အဲ့ဒါတွေကိုကြော်လွန်ပြီးမှတက်ကြွတဲ့အစဉ်ကိုရောက်တာပါအိမ်မနီယာကနေကြောင်းတက်ကြောင်းမှာတရံပြီးတရံနောက်တော့တက်ကတူနောက်တော့အလုတ်ခွင်ဘယ်တစ်ခုအများရှေးတစ်ခုထက်တက်တော့တက်တာပိုဖြစ်လာလို့လဲအလုတ်ပြောင်းနေဒီမှာအကုန်သားကြနေပြီကျွမ်းကျင်နေပြီလူတွေနဲ့လည်းရင်းနေနေပြီသို့သောဒီမှာထက်အခွင့်အလမ်းပုံများမဲ့နေရာစီပြောင်းဖို့ဖြစ်လာတယ်တက်တော့တက်တာမှမဖြစ်တာဒါကိုကြော်ဖြစ်ရတာပါပဲရေကြီးရမျက်နှာရှာကြတယ်နေကနေရန်ကုန်မြန်မာပြည်ကနေနိုင်ငံခြားသွားကြတယ်တယောက်နဲ့တယောက်ရဲ့တမိုးထားမှုတွေကမတူကြပါဘူးတချို့ဆိုသူ့နေမျိုးလေးမှာပဲအေးအေးဆေးဆေးနေသွားကြတယ်ဒီနိုင်ငံကြီးဘလို့စုပ်ပြတ်နေပါသည်တခြားတိုင်းပြည်မှာတော့အပြီးသွားမနေခြင်းမူဆိုတဲ့ကျွန်တော်တို့လိုလူမိုက်တွေလည်းရှိသေးတာပါပဲပေရပေဒီတာမမနေလို့တော့မဟုတ်ပေမဲ့ဒီနေရာကနေတခြားဘဲမှမသွားဘူးသူနဲ့နေရာအနဲ့ရောက်ဘူးကျင်လည်ဘူးပညာသင်ဘူးအလုပ်လုပ်ဖူးသူနဲ့ကတော့ကွာကူကွာတယ်ဆိုတာလက်ခံကြမှာဖြစ်ပါလေဒါကြောင့်ကိုကအဲ့လိုအမြင်ကျဲတဲ့သူဖြစ်ချင်သလား comfort zone ကနေထွက်ဖို့လိုပါလိမ့်မယ်ခန္ဓာကိုယ်အလှပအတွက်လေ့ကျင့်ခန်းလုပ်တယ်ဂျင်ကစားတယ်ဆိုတာလည်းတက်တောင့်တက်တာမှမဖြစ်တာဒါကိုကြော်ဖြတ်ပြီးမှကျမ်းမာခြင်း၊ကြံ့ခိုင်ခြင်း၊လှပခြင်းနေစီသွားနိုင်တာမျိုးလုပ်နေကြတာပါ။ toxic relation နဲ့ပြိမိနေတယ်။လမ်းခွဲမလား၊ဆက်ပတ်သက်နေမလား။သူ့ပေးတဲ့စိတ်ဆင်းရဲမှုတွေကိုမခံစားနိုင်တော့လမ်းခွဲမယ်ထား။လွယ်သလားမင်းလွယ်ပါဘူး။တစ်ဖက်ကအရှက်ခွဲတာ၊ချိန်ကြောက်တာ၊မိသားစုတွေအရှက်ရတာ၊ကိုယ်တိုင်လည်းအသေးခွဲရတာတွေကြုံကောင်းကြုံရနိုင်ပါလေ။အဲ့ဒါတွေကိုမဖြတ်သန်းခြင်းရင်ဒီအစိတ်တောက်ဆက်ဆံရေးကနေရုန်းထွက်နိုင်မှာမဟုတ်ပါဘူး။စိတ်ကျဲမှရင်းနဲ့ပဲပြောဦးမလားကျွမ်းကျင်သူနဲ့နှစ်သိမ့်ဆွေးနွေးဖို့လူတူးတယောက်ကိုကိုယ်ခံစားချက်တွေရင်ဖွင့်ဖို့ဆိုတာလွယ်သလားစဉ်းစားကြည့်ပါမလွယ်ပါဘူးဘလို့မှတတ်တောင့်တတ်တာမဖြစ်ပါဘူးဒါပေမဲ့အဲ့ဒီအစဉ်ကိုမကြော်နိုင်ရင်မလုံနိုင်ရင်ကိုယ်စိတ်ကျဲမှရင်းရလဲတိုးတက်လာမှာမဟုတ်ပါဘူးနောက်ဆုံးဓမ္မနဲ့အဓမ္မရှင်လိုက်ရောဘယ်ဘက်ကိုလိုက်မလဲအဓမ္မဘက်ကိုလိုက်တဲ့သူကတော့နည်းပါတယ်ဓမ္မဘက်ကယက်တီရဲတဲ့သူလည်းနည်းပါတယ်အများဆုံးကကြားနေတယ်ပဲအဓမ္မဘက်ကလိုက်ရအောင်လည်းမယုံပါဘူးဓမ္မဘက်ကယက်တည်ရင်လည်းအတ္တမသမားတွေရံပြုတ်နှိမ့်ဆက်မှာစိုးရတယ်ဒီတော့ကြားထဲမှာပဲယက်နေလိုက်တယ်ဓမ္မနဲ့အတ္တမမှာဘယ်တော့မှဆိုအတ္တမဘက်ကပါဝါပိုကြီးတယ်ဒါကြောင့်လည်းပဲအတ္တမလို့လို့ရတာကိုသူ့ကိုတားဆီးဖို့တုံ့ပြန်ဖို့လုပ်တဲ့သူတွေကိုဒီပါဝါအတုံးချပြီးရံမှုမယ်ဖြက်စီးမယ်ဖိနှိပ်မယ်ဒီတော့ကြားနေလိုက်တာတက်တော့တက်တာဖြစ်ဆုံးပဲတခုတတိထားဖို့လိုတာကဓမ္မဘက်ကယက်တီသူတိုင်းကလည်းပျော်လွတ်လွနေကြတာတော့မဟုတ်ပါဘူးဒီလိုလုပ်ရင်ဒီလိုတွေကြုံရမယ်ဆိုတာကိုလည်းမသိကြလို့မဟုတ်ပါဘူး Do what is right not what is easy ဆိုတဲ့စကားလိုလွယ်တာကိုလုပ်မဲ့အစားမှန်တာကိုလုပ်နေကြတာသာဖြစ်ပါတယ်တနည်းအားဖြင့် comfort zone တွေကနေထွက်လိုက်ကြတာပါပဲတတ္တိဆိုတာမကြောက်တာကိုပြောတာမဟုတ်ပါဘူးကြောက်ကြောက်နေပဲမှန်နေထင်တာကိုလုပ်ရတာတတ္တိဖြစ်တယ်ဆိုတဲ့စကားအသိမှန်ပါတယ်
กบ่าวมาพิเคบีเมียอเปียงเลรีอาลองอะเลไอ้หลู่ตัตติชีเยตูรีจ่องพิเคราจีบาเวคูยีเกะตะเมียโอจีไลยิงจนเราอาลองฮาอเนเนอเมียร่อมะตัตมะตาพิมูรีโอยี้เฉ่เกะจาเรยินสั่นเกะจาเรจ่อเพ็ดเกะจาเรซูราปอเลนีบาเรตัตตะตะตะဖြစ်နေတဲ့အချိန်ဒီမှာပဲရောင်ရဲနေမယ်။ဘာစင်ခေါ်မှုအတွက်ကိုမှရှင်းမဆိုင်ခြင်းမှုဆိုရင်ဉာဏ်ဉာဏ်သွေးပညာရေးအလုတ်ကိုင်းစီဝါရေးလူမှုရေးစသဖြင့်ဘဝရဲ့ဘယ်အစိတ်ပိုင်းမှာမှဖွံ့ဖြိုးလာခဲ့မှာမဟုတ်ပါဘူး။ဒါကြောင့်မို့လို့ရှေ့လျှောက်ကိုလည်းတက်တောက်တတမဖြစ်တဲ့ရွေးချယ်မှုတွေကိုလုတ်တင်လုတ်တိုက်တဲ့တင်လုတ်ဖို့လိုပါတယ်။ကျွန်တော်ကစာရေးသူစာရေးရတာပြောတယ်။တက်တောက်တတရှိတယ်။ဒီတော့ see discomfort ဆိုလို့ဒီအလုပ်ကိုဆက်မလုပ်တော့ပဲတခြားအလုပ်ကိုပြောင်းရမှာလားမဟုတ်ပါဘူးကျွန်တော်မတည်သေးတဲ့အရာတွေကိုရှာဖက်နေရမယ်လိုက်လေတာနေရမယ်မတွေ့သေးတဲ့လူတွေနဲ့တွေ့ရမယ်မရှိသေးတဲ့အတွေ့အကြုံတွေရအောင်လုပ်ရမယ်နောက်တစ်ချိန် AI ခေတ်မှာဘယ်လိုရှင်သန်ပြီးစာတွေဆက်ရရမလဲပြင်ဆင်နေရမယ်ဒါဒီတက်တောက်တက်တာမဖြစ်မှုရှာဖွေနေတာပဲဖြစ်ပါတယ်ဆရာဝန်တယောက်ကစေကူးရမယ် comfort zone တွေကထွက်ဖို့ online shopping ပြောင်းလို့ရမှာမဟုတ်ပါဘူးတို့တော့ဟိုးအရင်ကလိုလူနာကိုဆက်ဆံတဲ့ပုံစံနဲ့ဒီဘက်ခေတ်မှာလူနာကိုမြင်တဲ့ပုံစံတွေကတခြားစီဖြစ်သွားပါပြီအဲ့ဒါကိုမပြောင်းနိုင်ရင်အတိုင်တန်းခံတရားစွဲခံ bad review ပေးခံရဖို့များသွားပါလိမ့်မယ်ဒါကြောင့်တိုးတက်ဖို့ပြောင်းလဲဖို့ဆိုရင်တက်တောက်တက်တာမဖြစ်မှုတွေကိုရှာဖွေဖို့ကမဖြစ်မနေလိုအပ်ပါတယ် AACC ကိုမနေရအောင်ပို့ပို့ပပါကိုမနေရအောင်အမြဲပင်မနေရမယ်ဖြီးစည်းနေရမယ်ဒီလိုမဆိုလိုပါဘူးလုတ်တင်လုတ်ထိုက်တဲ့ကိစ္စဆိုရင်မတက်မတာခံစားရစေတယ်ဆိုရင်တော့မဖြစ်မနေလုတ်ဖို့ပဲရွေးချယ်ကြသေးကြတာပါဒေါက်တာဖြိုးတီဟာ16ရက်တလ2024ဟုတ်ကဲ့အာကျွန်တော်ဒီစာလေးကိုပေါ့နော်ဖတ်ဖို့ sharing လုတ်ဖို့ဖတ်ရတဲ့ကျွန်တော်ရဲ့အကြောင်းရင်းလေးကတော့ကျွန်တော်တို့အခုချိန်မှာဆရာရဲ့စာထဲမှာပြောထားတဲ့အတိုင်းပဲကျွန်တော်တို့ကဒီရေကြီးအမျက်နှာရှာကြတဲ့လူတွေပြီးတော့ဗောနော်ကျွန်တော်အခုချိန်မှာလဲဒီခြားနိုင်ငံတွေမှာရောက်နေတဲ့ကိုမြန်မာပြည်သူပြည်သားတွေပြီးတော့နေရနေရန်ကုန်ရောက်လာကြတဲ့လူတွေဒါကျွန်တော်တို့အတွက်ဒါ comfort zone တွေကထွက်လိုက်တာပဲဖြစ်နေကြမှာဗောနော်အဲ့တော့ကျွန်တော်တို့ဒီအချိန်မှာအာကျွန်တော်တို့ကမတက်တောက်တက်တာမဖြစ်တဲ့အရာတွေနဲ့ကြုံနေရရင်လဲဒါကျွန်တော်တို့ဒါကျွန်တော်တို့မဖြစ်မနေရွေးချယ်လိုက်ရတဲ့လမ်းဖြစ်တဲ့အတွက်အာဒီဘောနော်ဒီပိုကောင်းတဲ့အရာတွေဖြစ်လာဖို့လဲရှိလိမ့်မယ်လို့ယုံကြည်တယ်ဘောနော်ကျွန်တော်ကတော့အဲ့လိုမျိုးယုံကြည်တဲ့အတွက်ဒီအချိန်မှာဒီစောင်းပါလေးကိုနားထောင်ပြီးတော့အာအဆင်ပြေစေချင်တာပါဟုတ်ကဲ့အာကျွန်တော်ဒီနေ့ဖတ်ပြတဲ့ဆရာဖြိုးတီးရေးထားတဲ့တက်တောက်တက်တာမဖြစ်မှုကိုအမြဲရှာဖွေပါဆိုတဲ့စောင်းပါလေးကိုနားထောင်ပြီးတော့မင်္ဂလာရှိတဲ့နေ့လေးဖြစ်ပါစေခင်ဗျာအလုံးကျေးဇူးတင်ပါတယ်